อารมณ์แบบมิงลาบาครับเนี่ยအဲ့ဆိုကျွန်တော်တို့ဒီယဒရားလေးပေါ့နော်ဒီနေ့ညပြောပြမယ့်ယဒရားလေးပေါ့နော်ဒီနေ့ညပြောပြမယ့်ယဒရားလေးကကျွန်တော်တို့တော့ကလောက်လေးလိုပါတယ်ခင်ဗျာတော့တော့လိုပါတယ်ခင်ဗျာဒီမှာတော့တော့ပေါ့နော်တော့ကတော့ကိုယ့်ရဲ့အိမ်ကခက်တဲ့တော့လေရတယ်တော့တစ်ခုခုဖြစ်မယ်ဆိုအဆင်ပြေပါတယ်ခင်ဗျာတော့လေးလိုပါတယ်ခင်ဗျာဒီလိုတော့ပါခင်ဗျာဒီလိုတော့ပါခင်ဗျာဆိုတော့ကျွန်တော်နဲ့တူတူဒါယဒရားလေးလိုက်ပြီးမှလှုပ်ရှင်နေဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ဒီတော့လေးတစ်ချက်အခုလက်ရှိ live ကိုကြည့်နေနေတော့လေးလိုက်ရှာထားလို့ရပါတယ်တော့လေးလိုပါတယ်ပြန်တော့ပြီးလို့ရှိရင်ကျွန်တော်ဖျောင်းနိုင်လို့ပါတယ်ခင်ဗျာဖျောင်းနိုင်လို့ပါတယ်ခင်ဗျာဆိုတော့တော့ကလောက်ရေဖျောင်းနိုင်လို့ပါတယ်ခင်ဗျာโอเคဆိုတော့တော့လေးရပြီဆိုလို့ရှိရင်ဒီတော့ကလောက်ပေါ့နော်တော့ဆိုတာဟိုတော့တယ်ကိုပြောမှာမဟုတ်တော့ကလောက်ပေါ့နော်တော့ကလောက်ရပြီတော့ကလောက်ရပြီဆိုလို့ရှိရင်ကျွန်တော်တော့ကလောက်တွေကိုဒါဟိုဇပွဲကုန်ပုံမှာပဲဖြစ်ဖြစ်တနင်္လာလောက်မှာပေါ့နော်တော့ကလောက်တွေအရင်ဆုံးလိုလေးတင်ထားပါခင်ဗျာဒီလိုလေးတင်ထားပြီးတော့မှဒီတော့ကလောက်ပုံမှာဖျောင်းနိုင်တဲ့တိုင်းတင်ထုံးပေးရမှာဖြစ်ပါခင်ဗျာဒီလိုလေးပါဒီလိုလေးတင်ထုံးပေးရမှာဖြစ်ပါခင်ဗျာตัวอคันนี่มันมีจิตเลยตัวนี้เลยตัวมีจิตเลยสิมีจิตเลยตัวดิโลนี่ตื่นท้องไปอ่ะมาป่ะเนาะดิโลนี่ตื่นท้องไปอ่ะมาป่ะเนาะดีอย่างเดียวเนี่ยเจอเราไอ้ดิโกยไอ้ชื่อปั่นวินเนี่ยเรามาลงมั้ยสู้ซิมปีเลยโกยไอ้ญัณตาโตหมูวันดาลောက်มาโตหมูแรนดาชื่อในเนี่ยลောက်มาโตหมูโกยไอ้ชื่อญัณตาผิดในเนี่ยမျိုးลောက်มาอะไรမျိုးลောက်มาลงมั้ยสู้เลยเนาะดาปูยมาซิมปีไปจอดีปอมาดิโลนี่ท้องละมีญีละพยองละဒီဖင်အောင်နဲ့ဖင်လေးကိုမင်းကြီးလိုက်โอเคဆိုတော့တော့လေးတော့တော့ကလောက်လေးလိုရပါတယ်ခင်ဗျာတော့ကလောက်လေးရပြီဆိုရင်အဲ့တော့ကလောက်ပေါ်မှာဖျောင်းနိုင်လေးတစ်တိုင်းထုံးပေးရမှာဖြစ်ပါတယ်ခင်ဗျာရလားဒီလိုပုံစံလေးဖြစ်သွားမှာပေါ့နော်ဒီပုံစံလေးဖြစ်သွားမှာပါခင်ဗျာဒီပုံစံလေးဖြစ်ပါမယ်ခင်ဗျာဒီပုံစံလေးပါခင်ဗျာဒီပုံစံလေးရပါမယ်ဆိုတော့ဒီပုံစံလေးရပြီဆိုလို့ရှိရင်ကျွန်တော်ရေတရားလေးစပြီးမှလုပ်လို့ရပါပြီခင်ဗျာဒီပုံစံလေးရပြီဆိုလို့ရှိရင်ဒီကိုယ့်ရဲ့အိမ်ကဒါဟိုပါပေါ့ဝရန်ဒါတို့မဟုတ်အိမ်ရှိမျက်နှာသာအနီနာတို့မဟုတ်အိမ်ရှိကတကားဝအနီနာအဲ့လိုမျိုးလောက်မှာပေါ့နော်လောက်အောင်အဆင်ပြေပါမယ်ခင်ဗျာကျွန်တော်ဖျောင်းနိုင်ရကျတော့ကျွန်တော်ဒီမှာကြီးတာပဲရှိတာဖျောင်းနိုင်သေးတာမရှိဘူးပေါ့နော်အဲ့ဒါဆိုတော့ဖျောင်းနိုင်ရတော့ကြီးတိုင်းလုပ်ပြထားတာပေါ့နော်ပုံမှန်ကကျွန်တော်ဖျောင်းနိုင်တေးသေးလောက်ပဲသုံးမယ်ဆိုလို့ရှိရင်အဆင်ပြေတယ်ဖျောင်းနိုင်သေးလေးယူခဲ့လေသာကျွန်တော်ကဟိုကျွန်တော်ဒီမှာဒီရေတရားချီတယ်ဖျောင်းနိုင်လေးဆိုအကြီးကြီးပဲရှိတာအဲ့ဒါဆိုတော့တော့လေးနဲ့ဖျောင်းနိုင်လေးနဲ့ဒါကိုယ့်ရဲ့အိမ်ရှိမှာဒီဟာလေးကိုမီးထွန်းညှိပြီးတော့မှကျွန်တော်တို့ဒီငွေဝင်လက်ပွင့်ပါသည်ဆိုတဲ့အကြောင်းလေးဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျငွေကြီးနဲ့ဆက်ဆက်လို့အဆင်ပြေပါသည်ဆိုတဲ့အကြောင်းငွေဝင်လက်ပွင့်ပါသည်ဆိုတဲ့အကြောင်းပြီးတော့ငွေကြီးကံ့ကြမ္မာလေးကောင်းမွန်ပါသည်ဆိုတဲ့အကြောင်းဒါဆူတောင်းလို့ရပါတယ်ခင်ဗျဒီနေ့ညပေါ့နော်ကျွန်တော်ရဲ့အခုလက်ရှိကျွန်တော်နဲ့အတူတူ live မှာကြည့်နေနေတယ်ပဲဒီရေတရားကိုလုပ်မယ်ဆိုလို့ရှိရင်လည်းရတယ်အကယ်၍ Google Drive မှာအားလုံးနောက်နေ့မှာလုပ်မယ်ဆိုလို့ရှိရင်ရပါတယ်ခင်ဗျဖျောင်းနိုင်ကုန်တဲ့တီတီရောထားပေးရမယ်ခင်ဗျတခုရှိတာဖျောင်းနိုင်ကငိမ့်သွားလို့အဆင်မပြေဘူးပေါ့ยามีจิมีจิบิมีจิเปเปมีจิบิเปบามีบาเอาละมาเลิกบามีจิเลยเนี่ยหลุดเลยฉิละยาตะลุยบ่เนาะด่าพยองไหนตีได้ห่าบ่เนาะพยองไหนตีด่าเนี่ยจีตีด่าเนี่ยหลุดเลยยาได้จีด่าเนี่ยหลุดเลยยาได้ปฏิณาเราไม่ရှိอยู่บ่เนาะสรอกจนมาเราอจีไม่ရှိโหลด่าอะเตลีตุยาเนี่ยอะเตลีเนี่ยหลุดป่ะสรดีปုံนั้นนี่บ่ครับเนี่ยကိုအိမ်ကခက်တဲ့တော့လေးကိုပေါ့နော်ဒါအခုညလိုက်လို့မယ်ဆိုလို့ရှိရင်လှုပ်လို့ရပါတယ်မနှက်ဖြက်မှလှုပ်မယ်ဆိုလည်းလှုပ်လို့ရပါတယ်ခင်ဗျကျွန်တော်ဖျောင်းနိုင်ကအကြီးရှိတဲ့အကြီးနဲ့လှုပ်ပါအသေးရှိတဲ့အသေးနဲ့လှုပ်ပါခင်ဗျဖျောင်းနိုင်လေးမီးကုန်တဲ့တီထီတော့ကျွန်တော်ကစောင့်ပြီးဖို့လိုအပ်လိမ့်မယ်မီးငိမ့်သွားရင်ရေတရားအဆင်မပြေဘူးအဲ့ဒါတစ်ချက်သတိထားနော်မီးငိမ့်သွားရင်နော်ရေတရားကအဆင်မပြေဘူးဖျောင်းနိုင်မီးဒီကုန်သွားပြီဆိုလို့ရှိရင်နော်ဒါကိုယ့်ရဲ့ရေတရားကအောင်မြင်သွားတယ်ဆိုတဲ့သဘောတရားပေါ့နော်ဆိုတော့ဒီရေတရားလေးကိုလှုပ်ပြီးသွားရင်ကျွန်တော်24နာရီအတွင်းကို့အနေနဲ့ထူးထူးခြားခြားဒါအဆင်ပြေလာပါလိမ့်မယ်ခင်ဗျပေါ့နော်ခံကောင်းမှုလေးတွေကြားလာပါလိမ့်မယ်ပြီးကိုအတွက်သတင်းကောင်းလေးတွေကြားပါလိမ့်မယ်ပြီးတော့ငွေချင်းနဲ့ဆက်ဆက်လို့ပဲဖြစ်ဖြစ်ငွေဝင်တာမျိုးပဲဖြစ်ဖြစ်အမုံမိုးရတာမျိုးပဲဖြစ်ဖြစ်ဒါဖြစ်လာပါလိမ့်မယ်ပေါ့ဒီလိုသဘောတရားလေးဖြစ်ပါတယ်ခင်ဗျဒီရေတရားလေးကတော်တော်လေးကိုကောင်းမွန်တဲ့ရေတရားလေးဖြစ်ပါတယ်ခင်ဗျဒီရေတရားနဲ့ပတ်သက်လို့ကျွန်တော်စမ်းလာက3ခါလောက်ရှိနေပြီခင်ဗျ3ခါလုံးမှာတွေ့နေသူတော့အဆင်ပြေတာတွေ့ရတယ်အဲဆိုတော့ဒါကဒီရေတရားလေးကလည်းဒါမိတ်ဆွေတို့အဆင်ပြေမှာလို့ကျွန်တော်ယုံကြည်တဲ့အတွက်ကြောင့်မလို့ဒီရေတရားလေးကိုဒါပြုလုပ်ပေးတာဖြစ်ပါတယ်ခင်ဗျဆိုတော့ပထင်းပေါက်တနေရာလောက်မှာတင်ထားတာတို့အိမ်ရှိတကားဝနေရာမှာလောက်တာမျိုးတို့ဝရဏလောက်မှာလောက်တာမျိုးဒီလိုမျိုးလေးဆိုလုပ်လို့ရတယ်ဒါဆိုလို့ရှိရင်အဆင်ပြေတယ်ခင်ဗျဆိုတော့ဒီရေတရားလေးပါနော်ဆိုတော့တော့လေးပေါ်မှာဖျောင်းနိုင်တဲ့တိုင်းထွန်းညှိပြီးတော့မှမီးထွန်းညှိပြီးတော့မှဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျဒီရေတရားလေးပါခင်ဗျနော်အချိန်ကတော့မရွေးဘူးခင်ဗျကျွန်တော်မနက်ခင်းလှုပ်လဲရတယ်ညနေခင်းလှုပ်လဲရတယ်အခုလိုမျိုးဒါကျွန်တော်နဲ့ဒီတူတူကြည့်နေတဲ့ live မှာတစ်ခါသေး live လုပ်လိုက်မယ်ဆိုလို့ရှိရင်လည်းရပါတယ်ခင်ဗျညခင်းလှုပ်မယ်ဆိုလို့ရှိရင်အဆင်ပြေပါတယ်အဲ့ဒါကတော့မရွေးဘူးနော်ကိုအလင်းတင်တဲ့ချိန်မှာအလင်းတင်တယ်လို့လုပ်အောင်ပါပဲခင်ဗျဒီရေတရားလေးပါခင်ဗျအရန်လဲလွယ်ကူပါတယ်ကို့အတွက်အလိုအရန်ကြီးခက်ခက်ကြီးဖြစ်ပြီးတော့မှအလိုဆိုးဆိုးဝိုင်းဖြစ်နေမယ်အဲ့လိုရေတရားမျိုးမဟုတ်ပါဘူးခင်ဗျကောင်းမွန်တဲ့ရေတရားပါခင်ဗျဒီရေတရားလေးပါခင်ဗျဆိုတော့ဒါလေးကျွန်တော်မျှဝေပေးရပါခင်ဗျ
so ဒီရေရလေးကငွေကြေးနဲ့ပတ်သက်ရေရဖြစ်တဲ့အတွက်ကြောင့်ကို့မှာငွေကြေးနဲ့ပတ်သက်လို့ခက်ခဲကြုံနေရတယ်ဆိုရင်ဒီရေရလေးကိုလုပ်လို့ရပါတယ်ကို့မှာငွေကြေးနဲ့ဆက်ဆက်ပြီးတော့မှပြဿနာလေးတွေကြုံနေရတယ်ကို့အတွက်အဆင်မပြေရလေးတွေတစ်ခုမဟုတ်တစ်ခုဖြစ်နေရဆိုလို့ရှင်ဒီရေရလေးကိုလုပ်ကြည့်ပါခင်ဗျတစ်ခုခုပေါ့နော်ငွေကြေးနဲ့ပတ်သက်လို့စိုးရိမ်ပူပန်နေတဲ့အရာလေးတွေစိတ်ထဲမှာငွေကြေးပိုင်းနဲ့ပတ်သက်လို့ရှင်နည်းနည်းစိုးရိမ်နေမိတဲ့ကိစ္စလေးတွေကြုံနေရမယ်ဆိုရင်ဒါရေရလေးလုပ်လို့ရပါတယ်ခင်ဗျဒီရေရလေးကတော့ဒါကျွန်တော်တပွဲတို့ရေရခေါ်တာဖြစ်တဲ့အတွက်ကြောင့်ရေရလေးလုပ်ပြီးရင်တော့တစ်ခုမဟုတ်တစ်ခုကတော့ကို့အတွက်ထူးခြားမှုလေးတော့ကြုံရမှာပဲဈေးရောင်းကောင်းလို့ငွေဝင်တာမျိုးပဲဖြစ်ဖြစ်ကို့ရဲ့လုပ်တွေအဆင်ပြေလို့ငွေဝင်တာမျိုးပဲဖြစ်ဖြစ်ဖြစ်လာလိမ့်မယ်ပေါ့နော်အဲ့လိုလေးပါခင်ဗျဒါမုံမိုးရလုပ်ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒါငွေကြီးနဲ့ဆက်ဆက်လို့တစ်ခုမဟုတ်တစ်ခုတော့ကို့အတွက်အဆင်ပြေသေးပါတယ်ခင်ဗျကျွန်တော်မနေ့ကပြောခဲ့တဲ့ရေတရားလေးရှိရမနေ့ကပြောခဲ့တဲ့ရေတရားလေးရောလုပ်ပြီးကြပြီလားမနေ့ကပြောခဲ့တဲ့ရေတရားလေးဒါမသိလိုက်သေးလို့ရှိရင်လည်းကျွန်တော်ပြန်ပြောပြမယ်ခင်ဗျမနေ့ကပြောလိုက်တဲ့ရေတရားလေးကကျွန်တော်စားရဲ့တကြားရဲ့လိုအပ်ပါတယ်စားနဲ့တကြားနဲ့လိုအပ်တာဖြစ်တဲ့အတွက်ကြောင့်စားလေးနည်းနည်းလောက်ရေးရဲတကြားလေးနည်းနည်းလောက်လေးရဲရှာထားဖို့လိုအပ်ပါတယ်ခင်ဗျပြီးလို့ရှိရင်ပကံများလေးတစ်ချက်ပေါ်မှာပတ်စံလေးတရွတ်တင်လိုက်ပါခင်ဗျပတ်စံ1000နံပဲဖြစ်ဖြစ်9000နံပဲဖြစ်ဖြစ်1000နံပဲဖြစ်ဖြစ်တင်လိုက်ပါခင်ဗျပြီးလို့ရှိရင်ပတ်စံရဲ့ဒီဘက်တစ်ချမ်းမှာကျွန်တော်စားလေးတစ်ပုံပုံဒီဘက်တစ်ချမ်းမှာကျွန်တော်တို့ဒီတကြားလေးတစ်ပုံပုံအဲ့လိုလေးပုံလိုက်ပါပုံပြီးသွားပြီဆိုတာနဲ့ကိုယ့်ရဲ့အိမ်ကမြတ်စွာဘုရားသို့မဟုတ်ကိုယ့်ရဲ့အိမ်ကဘုရားကန်းတနေရာလောက်မှာကိုယ်အလုပ်လုပ်တဲ့ဇပွဲတနေရာလောက်မှာအဲ့ဒါလေးကိုတင်ထားပြီးတော့မှဒါဆူတောင်းပေးရတာဖြစ်ပါတယ်ခင်ဗျဒါဆိုလို့ရှိရင်ကိုယ့်အတွက်ငွေကြီးနဲ့ပတ်သက်လို့ဒါအဆင်ပြေစေပေါ့ဒီလိုမျိုးဓာတ်ဆိုင်ရာရေတရားလေးဖြစ်ပါတယ်ခင်ဗျဒါကမနေ့ကပြောခဲ့တဲ့ရေတရားပါဒီနေ့ပြောခဲ့တဲ့ရေတရားကတော့တောက်ကလောက်လေးပုံမှာဖျောင်းနိုင်ထုံးပြီးတော့မှဆူတောင်းပေးပါခင်ဗျဒါဆိုလို့ရှိရင်အဆင်ပြေပါတယ်ဖျောင်းနိုင်မီတော့မငြိမ့်သေးနဲ့နော်အဲ့ဒါအရေးကြီးဆုံးပဲဖျောင်းနိုင်မီငြိမ့်သွားရင်ရေတရားဘယ်ရေတရားမှာပါဖြစ်ဖြစ်ဖျောင်းနိုင်မီငြိမ့်သွားတာဘာလို့ဆိုအဆင်မပြေဘူးပြန်လောက်ရတယ်အဲ့တော့ကြောင့်လို့ဖျောင်းနိုင်မီတော့မငြိမ့်သေးနဲ့နော်အဲ့ဒါလေးတစ်ချက်တော့မြစ်တရရခံပါတယ်ခင်ဗျမနေ့ကရေတရာရောတဲ့အခုရေတရာရောမနေ့ဖြန်နှစ်ခုလုံးလုပ်လို့ရလားတဲ့အဲ့လိုမျိုးကြီးတော့တွဲမလုပ်ပါနဲ့ခင်ဗျာကျွန်တော်တရက်ကိုတစ်ခုလောက်ပဲလုပ်ပါခင်ဗျာရေတရာတစ်ခုလုပ်ပြီးသွားရင်ဆိုတော့အနည်းဆုံး2ရက်လောက်3ရက်လောက်ချာပြီးမှနောက်တစ်ခုပြန်လုပ်ပါဘာကြောင့်လဲဆိုတော့ရေတရာတွေအကုန်လုံးကိုစုပြုံပြီးတော့မှလုပ်လိုက်မယ်ဆိုရင်ဘယ်ရေတရာအဆင်ပြေလို့ပြင်မှမသိဘယ်ရေတရာကမပြေဘူးမှမသိဘယ်ရေတရာအဆင်ပြေမှမသိနဲ့နည်းနည်းလေးခက်တယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်အနေနဲ့ကရေတရာလေးတွေကိုနည်းနည်းလေးချာပြီးတော့မှလုပ်ပါခင်ဗျာတနေ့တည်းနဲ့ရေတရာကြီးကိုနှစ်ခုသုံးခုကြီးမလုပ်လိုက်နဲ့ပေါ့နော်တနေ့ကိုတစ်ခုလောက်လေးနဲ့အဲ့လိုလေးလုပ်သွားပါခင်ဗျာဒါဆိုလို့ရှင်တော့အဆင်ပြေပါတယ်ခင်ဗျာအဓိကတော့ပေါ့နော်ကိုယ့်ရဲ့အခန်းထဲမှာရေတရာလုပ်မယ်ဆိုရင်လည်းကျွန်တော်ပရင်းပေါက်လေးရှိတဲ့နေရာလောက်မှာလုပ်ပါခင်ဗျပရင်းပေါက်လေးရှိတဲ့တနေရာလောက်မှာပေါ့နော်အနီးနားလောက်မှာပေါ့ဗျာအင်ရှိဝရန္တာမျိုးတို့တကားဝအနီးတို့ပရင်းပေါက်အနီးတို့အဲ့လိုတွေမှာဆိုတော့ပိုကောင်းတယ်ပိုအဆင်ပြေတယ်ဒါဒီလိုသဘောတရားပါခင်ဗျဒီရေတရာကဓာတ်ဆင်တဲ့ရေတရာပါခင်ဗျဓာတ်ဆင်တာဖြစ်တဲ့အတွက်ကြောင့်ဒီရေတရာလေးလှုပ်တဲ့နီလန်းလေးမှန်မယ်ဆိုလို့ရှင်ကိုအဆင်ပြေတယ်အဓိကတော့တော်လေးပေါ်မှာဖျောင်းနိုင်တင်ထွန်းပြီးလို့ရှင်ဒီအဓိကတော့လေရတဲ့နေရာလေးမှာထွန်းရတာပေါ့နော်အဲ့လိုမျိုးလေးမှာထွန်းနေဆိုလို့ရှင်အဆင်ပြေပါတယ်ခင်ဗျဖျောင်းနိုင်မီလေးအဲ့လိုမမိတ်သွားအောင်လေးပဲတစ်ချက်လေးဂယူဆက်ပေးပါခင်ဗျအဲ့ဒါဆိုလို့ရှင်ကိုတော်တော်များများအဆင်ပြေပါတယ်ခင်ဗျဖျောင်းနိုင်အဖြူပဲလားဆိုတော့ဟုတ်တယ်ခင်ဗျဖျောင်းနိုင်ရောအဖြူပဲသုံးရပါမယ်ခင်ဗျကျွန်တော်ဆူတောင်းတဲ့နေရာမှာကြာလို့ရှိရင်တခြားလေးဆူတောင်းရတယ်ပေါ့နော်ကျွန်တော်ပထမဆုံးကျွန်တော်အမြဲတမ်းပြောလို့ရှိရဆူတောင်းမယ်ဆိုလို့ရှိရင်ကိုကိုရဲဆူတောင်းတာဖြစ်တဲ့အတွက်ကြောင့်အရင်ဆုံးကျွန်တော်တို့မြတ်စွာဘုရားကိုမိထားလို့မရအောင်ဆိုတော့မြတ်စွာဘုရားရှင်ကအမှုထား၍ပေါ့နော်အိမ်ဆောင်နဲ့ဝင်းဆောင်နဲ့ခြံဆောင်နဲ့တမောင်တွေကနတ်မြတ်နတ်ကောင်းများအားလုံးကိုအမှုထားပြီးတော့မှကျွန်တော်ဒီရေရလေးကိုပြုတ်လောက်ပါတယ်ခင်ဗျာဆိုတော့အခုလိုမျိုးလေးဒါရေရချီရတဲ့အတွက်ကြောင့်မို့လို့ဒီရေရလေးရဲ့အစွမ်းတတိလေးတွေကကို့အပေါ်မှာတက်ရောက်နေပြီးတော့ဒီရေရရဲ့သဘောတရားလေးအတိုင်းပဲငွေကြီးနဲ့ဆက်စပ်လို့ဒါအဆင်ပြေလာပါစေငွေကြီးနဲ့ပတ်သက်လို့ငွေဝင်လာပါစေခင်ဗျငွေကြီးနဲ့ပတ်သက်လို့မိမိမှာပြဿနာလေးတွေကြုံနေရတယ်ဒီကိစ္စလေးတွေအဆင်ပြေသွားပါစေခင်ဗျအဲဒါမျိုးလေးကျွန်တော်တို့ဆူတောင်းလို့ရပါတယ်ခင်ဗျကျွန်တော်ဆူတောင်းပြရတဲ့ပုံစံလေးကိုမိတ်ဆွေတို့တစ်ချက်လေးမှတ်ထားလိုက်ပါဒါကဘယ်ရရပဲလုပ်လို့ကျွန်တော်ဆူတောင်းလို့ရပါတယ်ကိုယ့်အိမ်မှာတောက်တော်ရင်ငါးခွက်ကိုင်မှာဆူတောင်းတာကျွန်တော်ဆူတောင်းလို့ရအိမ်မှာဖျောင်းနိုင်တဲ့အတိုင်းထုံးရင်မှာဆူတောင်းတာဆူတောင်းလို့ရတယ်ခင်ဗျဒါမဲ့ဆူတောင်းမှုဆူတောင်းနည်းလေးရတယ်လိုအပ်သေးတာပေါ့နော်အဲဒါဆိုတော့ကျွန်တော်တစ်ခေါက်လောက်လေးပြန်ပြီးတော့မှပြောပြပေးမယ်ခင်ဗျဆိုတော့ဘယ်ရရရပဲလုပ်လို့ပေါ့နော်ကျွန်တော်တို့ဆူတောင်းတဲ့ပုံစံလေးရှိပါတယ်ခင်ဗျအဲဒါလေးကတော့ကျွန်တော်တို့ပထမဦးဆုံးကိုကဒီရရလေးဥမာဒီရရလေးအရင်လုပ်မယ်ဆိုပါဆိုဗျာဒီရရလေးဒါမီးလေးအရင်ဆုံးလေးဒီရလေးကိုတနေရာလေးမှာထားလိုက်ကဲသဘောလေးပေါ်မှာထားလိုက်ပြီးပြီးရင်မီးလေးညှိနိုင်မယ်ညှိပြီးသွားပြီဆိုတာနဲ့ပေါ့နော်ကိုကမျက်စုံမျက်လုံးလေးအသားလေးစိတ်လေးဖြေလျှော့ပြီးတော့ဒိုးလေးဖြေလျှော့ပြီးတော့အလုံးလေးဖြည့်လျှော့ပြီးတော့မှာပေါ့နော်အလောက်လေးချီပဲဖြည့်ပါနော်လောက်လေးလိုလေးချီချီပါနော်လောက်လေးလိုလေးချီချီပါနော်လောက်လေးချီပြီးတော့မှမြတ်စွာဘုရားရှင်ကအမှုထား၍အိမ်သားနဲ့ဝင်းသားနဲ့ခြံသားနဲ့မြေသားနဲ့ကိုသားနဲ့တမောင်တွေကနတ်မြတ်နတ်ကောင်းများအထက်ပုဂ္ဂိုလ်ကြီးများပါညာပါနော်အလုံးလေးတွေကိုတိုင်တယ်ပြီးတော့မှအမှုထားပြီးတော့ဒီရေတရာလေးကိုပြုတ်လုပါရခင်ဗျာဒီရေတရာလေးရဲ့အကျိုးရလက်ကြောင့်မိမိမှာလက်ရှိဂျုံနေရတဲ့ငွေကြီးနဲ့ပတ်သက်တဲ့ပြဿနာလေးတွေဒါအဆင်ပြေသွားပါစေမိမိလက်ရှိဖြစ်ပေါ်နေတဲ့ငွေကြီးပိုင်းနဲ့ပတ်သက်ပြီးတော့မှစိုးရိမ်စရာကိစ္စလေးတွေပြည့်လည်သွားပါစေငွေကြီးနဲ့ပတ်သက်ပြီးတော့မှစိုးရိမ်ကြောင်းကြဖြစ်နေစရာကိစ္စလေးတွေရှိရဒီကိစ္စလေးတွေအမြန်ဆုံးပြည့်လည်သွားပါစေငါငွေဝင်လာပါစေဆိုတဲ့အကြောင်း bonus တွေအများကြီးရပါစေမုံမိုးတွေအများကြီးပဲရပါစေဆက်လက်ဖြင့်ဒီလိုလေးတွေစုတောင်းပေးလို့ရပါတယ်ခင်ဗျဒါလေးကဒါတနည်းကို့အတွက်ဒါတစုံ
ตนี่ยามาเปลี่ยนพี่แล้วมาอะต้องวิงโกวิงมาดิครับเนี่ยกูโกไรงอ่ะโหพยาธิบาริมาตั้วพี่แล้วมาปั้นฉีจันกัดลุพี่แล้วมาสุดาวมั้ยส่วนดาวถ้าดีโลลิสุดาวมั้ยส่วนถ้าปูพี่แล้วมาอศีบีดาบ่ครับเนี่ยเมตตาพยาธิชินอ่ะมูทาพี่เวนานะฉันทานะมีดาวนะจองดาวนะสัตตะมินทาริอารมณ์โกเมตตาปูดาบาริดีเจียาลุปิรุปาริปะเนาะดาวมะละฉินะดีปั้นยีจันมันนักขึ้นไปเลยสิบีลาสหกปีไปเขมยามันนักขึ้นไปยาเดียร์ลูกไม่สูญเสียยาไปเขมยาคุณลุงมียาเขมยายาเดียร์ลูกไม่สูญเสียยาไปเขมยาจะน้องก็รู้มียาตัวพี่มันนักขึ้นไปเนี่ยยาเขมยาเราปูอาบีไปไปเจ้าเลยสุดยาเขมยาสูญเสียเนี่ยลูกยีเต็กเลยลูกยีเต็กได้พี่เดียวจะมาคุยสิกาอายุสุดใจลูกยาเลยอารมณ์ตัวพอดีอ่ะวะเนาะมันนักขึ้นไปสูญเสียเนี่ยเขาเนี่ยเขมยามันนักขึ้นโมโนโนมันนักขึ้นไอ้ยาโนโนลาจีสุดสิ่งนี้เนี่ยจีนี่เนี่ยเชิงนี้มาคุณเดียวได้สิ่งนี้เชิงนี้ตัวยาเดียร์เลี้ยงลูกเลี้ยงลูกยาถ้าลิมาสูญเสียไปเนาะถ้าจะมาเราจะน้องเปรียบไปอาบีไปเขมยา